啊，會都幫你哋講啊。唔係，你眼睛，你眼睛都唔撇曬你哋夠嚟。你哋幾人 ？OK 未啊？唔聽住咪落得嘅。ဒီကိစ္စကိုအများဆုံးမရှင်းနိုင်လို့ရှိရင်ကျွန်တော်တို့ထိုင်နေတဲ့ကုမ္ပဏီလုံးကုန်နေမယ်အခုဟာအွန်လိုင်းပေါ်မှာရောမီဒီယာရောအဲ့ဒီသတင်းတွေပွားနေတာပဲကိုကြီးကအရေးကြီးဆုံးက CCTV ပဲလူဆိုတာအမှန်တရားဘက်ကရက်တည်အမှန်တရားကိုဖော်ထုတ်ရုံနဲ့မပြီးသေးပါဘူးအမှားကိုလည်းဖော်ထုတ်ရှင်းရမယ်အမှားလုပ်တဲ့သူတွေကိုလည်းဆွဲထုတ်ပြရရပါဘူးမြန်မာရုပ်ရှင်များနဲ့ဗီဒီယိုစာမျာများအပြင်အခြားစီးပွားစာစရာများကိုအမှန်အင်တာတိန်မန့် channel မှာဖန်တီးတင်ဆက်ပေးပါတော့ဖြစ်ပါတယ်ဆိုတော့ထပ်ပြောမယ်နော်အာမန် YouTube channel ကို like and subscribe နိုင်ငံတော်အပေါ်မှာသစ္စာစောင့်ကြည့်ပြီအော်ကြောပါလေကွာနိုင်ငံသားတွေအားလုံးချမှတ်ထားတယ်စီကံဥပဒေတွေကိုအေးစားလိုက်နာတဲ့သူဟိုအောက်ခြေကသူ့ဖုံးစားပဲဖြစ်နေပါဘူး။အဲ့ဒါနိုင်ငံကြီးပါ။အကုန်လုံးကငါကသေဆိုရင်သေမဲ့ကောင်တွေကြီးတွေ။မင်းတို့လည်းငါကသေဆိုရင်သေရမယ်နားလေလား။ဘော်ရဲဆုံးနဲ့သေဆုံးနဲ့မှုတွေလူငယ်သုံးယောက်ဖျက်ပြီးလာဖမ်းခံပါတဲ့စခန်းမှု။ဘော်ရဲဆိုးယူနေလို့လိတ်လုပ်ပြီးတက်တာမင်းတို့ဆုံးပါ။ဟာဟာဟာ။သေတော့ပါပဲ။ဘာလို့ပြေးခွင့်လို့မနေတာ။ကျဘာလဲ။ဆုတ်ပြေးမလို့เลี้ยวมาซะเองมาตาเนี่ยผิดแต่สายโอ้บูดาเนี่ยตะคายโผล่ไปกว่าโจตันเนี่ยเผ่ช้าลงไม่เอาสู้ลืนอย่าต้องมีเผ่ไปไล่กว่าเค้าไม่ผิดสักแล้วลุบไปกล้วยเลยเนี่ยปึกกบาวาจะต้านลาญีผมไม่รู้ซะแล้วชื่อเนี่ยปึกกล้วยมาท่องน่ะมายุซวยซะนะล่ะนี่โนอ่ะบ้าเนี่ยตุ้ยสิครับพี่ก็พาเข้าดินี่เนี่ยตะเบ็ดจองสอจี้เนี่ยตลอดก็พ้านเนี่ยเอ้าพี่ก็แทบไม่บอกมาล่ะออกกูบอกมาอืมเดโมคราซีอ่ะจะทีมจูจั่วน่ะမင်းတို့လည်းတော်နေကြတော့မင်းတို့တိတ်ပေါ်တော့ဘူဒိုဆာနဲ့ပုံရမြေခံပြလိုက်လို့ရတယ်ဘယ်တော့လဲသူတို့မိဘတွေကအာနာကိုအလွဲသုံးစားလို့အခရီးလိုက်စားဖို့ပုံတင်ကျူးလို့သူတို့အဖေတွေကဆရာတို့ထက်ယာတို့အာနာကြည့်လို့ဆရာတို့ကမဖမ်းရတာလားနေရင်လာတော့မကုန်သေးဘူးအာရကေးကလာပြီကျွန်တော်သူဒီဝင်နေရရှိသေးလို့ပါအကျင့်ပြစ်ချော်စားမှုခေါ်ကမိုးယိုနေတဲ့ကျုပ်တို့လိုနိုင်ငံမှာအာဏာကိုအလွဲသုံးစားလုပ်မတရားမှုကြောင့်ပြောင်းပြောင်းကျူးလွန်နေတဲ့အမြဲတမ်းအနိုင်ရနေတော့အမှန်တရားဆိုတာသာဝရပြောက်ွယ်နေတာမဟုတ်ဘူးအမြဲတမ်းလည်းဖုံးကွယ်ထားလို့မရပါဘူးဆိုတော့ထပ်ပြောမယ်နော်အာမန် YouTube channel ကို like and subscribe